အားလုံးမင်္ဂလာပါအလန်လိုက် entertainment မှာပြန်လည်အကျိုးဆုံးလိုက်ပါတယ်ကျွန်တော်တို့ကအလန်လိုက် entertainment ကနေအစီအစဉ်အလန်အသစ်တွေကိုစင်ဆက်မပြတ်တင်ဆက်ပေးနေမှာဖြစ်လို့ subscribe like share လေးတွေအားပေးကြဖို့မေတ္တာရပ်ခံကြပါတယ်အားလုံးကိုကျေးဇူးတင်ပါတယ်လို့ပြောတဲ့အတွက်ကျေးဇူးတင်ပါတယ်ဟုတ်ကဲ့အခုချိန်မှာတော့ကျွန်တော်အစီအစဉ်ဖြစ်ကြပြီဆိုလို့ရှိရင်တော့ကျွန်တော်ရဲ့အစီအစဉ်လေးကိုစလိုက်ကြရအောင်ညဒီကောက်မှာတော့မယောင်နိုင်ကကမ္ဘာအကောင်ဆောင်ကြီးဟုချီမန်ကဖွင့်ခဲ့သောရုရှားသမ္မတပူတင်ကိုယူကရိန်းတွင်ကျူးလွန်သောစစ်ရာဇဝတ်မှုများအတွက် ICC တရားရုံးကဖန်ရန်ထုတ်တဲ့သတင်းလေးကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်။မယောင်နိုင်ကကမ္ဘာအကောင်ဆောင်ကြီးဟုချီမန်ကဖွင့်ခဲ့သောရုရှားသမ္မတပူတင်ကိုယူကရိန်းတွင်ကျူးလွန်သောစစ်ရာဇဝတ်မှုများအတွက် ICC တရားရုံးကဖန်ရန်ထုတ်ထားလိုက်ပါတယ်။အကြမ်းဖက်စစ်ကောင်ဆောင်မယောင်နိုင်ကကမ္ဘာအကောင်ဆောင်ကြီးဟုချီမန်ကဖွင့်ခဲ့သောရုရှားသမ္မတပူတင်ကိုယူကရိန်းနှင့်ကလေးသူငယ်များအပေါ်ကျူးလွန်ခဲ့သောစစ်ရာဇဝတ်မှုများနဲ့ပတ်သက်ပြီးနိုင်ငံတကာရာဇဝတ်တရားရုံး ICC ကဖန်ရန်ထုတ်ထားလိုက်ကြောင်းသိရှိရပါတယ်။ယူကရိန်းစစ်ဒေသများမှာကလေးများကိုရုရှားနိုင်ငံသို့ရွှဲပြောင်းပို့ဆောင်ခြင်းတွင်ရုရှားသမ္မတပူတင်ပါဝင်ပတ်သက်နေသည်ဟုတန်တရားရှိသည့်အတွက် ICC တရားရုံးကတောက်ကြနေတွင်ဖန်ရန်ထုတ်ခဲ့ကြောင်းသိရပါတယ်။ကလေးများအပေါ်ကျူးလွန်သောစစ်ရာဇဝတ်မှုများအတွက်မစ္စတာပူတင်တွင်တာဝန်ရှိသည်ဟုရုံးတော်ကယုံကြည်ကြောင်းထုတ်ဖော်ပြောဆိုထားပါသည်။ရုရှားကလေးသူငယ်အခွင့်အရေးဆိုင်ရာမဟာမင်းကြီးကိုလည်းဖမ်းဆီးရန် ICC ကဝရမ်းထုတ်ထားပါသည်။ရုရှားသည်2022ခုနှစ်ဖေဖော်ဝါရီလတွင်ယူကရိန်းကိုကျူးကျော်ဝင်ရောက်လာချိန်မှစ၍အရက်သားများအပေါ်စစ်ရာဇဝတ်မှုများနှင့်ရက်စက်ရုပ်မှမှုများကျူးလွန်ခဲ့ခြင်းဖြစ်ပါသည်။ရုရှားသည်ယူကရိန်းတွင်ကြဲပြန့်သောစစ်ရာဇဝတ်မှုများကျူးလွန်နေသည်ဟုကုလသမဂ္ဂဂျော့ထောက်နောက်ခံစုံစမ်းရေးကော်မရှင်ကထုတ်ပြန်ပြီးနောက်တရက်အကြာမှာသမ္မတပူတင်ကိုဖမ်းဆီးရန်ဝရမ်းထုတ်ပွားလာခြင်းဖြစ်ပါသည်။မြန်မာနိုင်ငံမှာအကြမ်းဖက်မင်းအောင်လှိုင်က2022ခုနှစ်စက်တင်ဘာ5ရက်နေ့တွင်ရုရှားသမ္မတနှင့်တွေ့ဆုံခဲ့ပြီးရုရှားခေါင်းဆောင်ပူတင်ကိုကမ္ဘာခေါင်းဆောင်ကြီးဟုမင်းအောင်လှိုင်ကအချီးမွမ်းခံထုတ်ခဲ့ဖူးပါသည်။ပူတင်ကိုတွေ့ဆုံခဲ့ရာတွင်မင်းအောင်လှိုင်ကလက်အုပ်ချီကတော့နှုတ်ဆက်ခဲ့ပြီးစကားပြောခွင့်ရရန်အတွက်ခွင့်ပြုမယ်ဆိုရင်ကျွန်တော်ဖက်ကဆက်ပြီးပြောပြရစေဟုမင်းအောင်လှိုင်ကပူတင်ထံမှအလွန်ကျွံ့ွန်စွာခွန့်တောင်းခံခဲ့ပါတယ်။မင်းအောင်လှိုင်သည်ရုရှားသမ္မတပူတင်ကိုယိုယိုကျိုးကျိုးဆက်ဆံခဲ့တော်လဲ၎င်းနေပြည်တော်သို့ပြန်ရောက်ရှိခြင်းတွင်ကမ္ဘာအလယ်တွင်မြမကုံဝင့်ထယ်စေသောအစချီ၍မင်းအောင်လှိုင်ခရီးစဉ်ကိုစစ်တပ်ပိုင်းမီဒီယာများကဝါဒဖြန့်ချီခဲ့ကြောင်းသိရပါတယ်။ကျေးဇူးတင်ပါတယ်။